ကျွန်တော်ရဲ့ Google ရဲ့ရုပ်ရှင်တကားရဲ့တခြင်းလေးတစ်ပုဒ်ပြောပြပြစီဒီတခြင်းလေးကတော့ခိုင်မာလာနှင်းစီလို့အမည်ရပါတယ်Yeah.